အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ကိုကျော်သူရ YouTube channel အသစ်လေးရာနေကျွန်တော်ရဲ့ချင်းမိတ်ဆွေအကိုဒီမတွေအားလုံးကိုမင်္ဂလာပါလို့ဆက်နေပုံဆက်ရင်ကျွန်တော်ရဲ့အခု live show video file လေးကနေအားလုံးကိုပြင်လဲပြီးတော့ကြိုဆိုလိုက်ပါတယ်။ကြအားလုံးပဲမင်္ဂလာပါမင်္ဂလာရှိတဲ့ကျွန်တော်ရဲ့အကိုဒီမတွေအားလုံးပဲညာချမ်းလေးပဲဖြစ်ပါတယ်ကျွန်တော်ရဲ့အခု video file လေးကကျွန်တော်ရဲ့ဒါချင်းမိတ်ဆွေအကိုဒီမတွေအတွက်ကိုဒါတော့ရှေ့ရက်နေ့ဒါဗုဒ္ဓဦးနေ့ရဲ့ဒါမနက်အတွက်ကိုလာရောက်ပြီးတော့မျှဝေပေးတဲ့ live show လေးတွေ video file လေးတွေပဲဖြစ်ပါတယ်။ကြအားလုံးကဝင်လာပြီဆိုရင် comment လေးပြီးcomment လေးမှာမင်္ဂလာပါလို့မှန်ပြီးတော့ဝင်လာပေးခဲ့ပါကျွန်တော်အခုပြောပြီးမယ်ဒါအကွေမရအောင်ပဲဒါ၈ရက်နေ့ဒါဗုဒ္ဓဦးနေ့ရဲ့ဒါမနက်အတွက်မှာဘာလေးတွေထိထိမိနဲ့ကစားရင်ကောင်းမလဲဘာလေးထိထိမိနဲ့ထိုးရင်ကောင်းမလဲဆိုတဲ့အကွေတွေမရတော့လာပြီးတော့မျှဝေပြီးတဲ့ live show လေးပဲဖြစ်ပါတယ်ကဲအားလုံးကဝင်လာပြီဆိုရင် comment လေးမှာမင်္ဂလာပါမှတ်မယ်ကျွန်တော်ရဲ့ live show video file လေးကိုလည်းအမှန်တကယ်အားပေးရင်လက်မလေးနှိပ်မယ်ကျွန်တော်ရဲ့ဒါ channel အသစ်ကလေးကိုလည်းဒါအမြဲတမ်းမြင်တွေ့နေတယ်ဆိုတော့ကျွန်တော်ရဲ့အကူဒီမားတွေကကျွန်တော်ရဲ့ဒါ live show လေးကိုမြင်တွေ့နေတယ်ဆိုတော့ကျွန်တော်ရဲ့အကူဒီမားတွေကျွန်တော်ရဲ့ဒါ channel အသစ်ကို subscribe လေးနှိပ်ခဲ့ပေးမယ်အမှန်တကယ်အားပေးတော့လက်မလေးနှိပ်ခဲ့ပေးကြအားလုံးမင်းတော့မင်္ဂလာရှိတဲ့ကျွန်တော်ရဲ့အကူဒီမားတွေအားလုံးပဲဒါချမ်းလေးပဲဖြစ်ပါတယ်ဒါအကူဒီဖိုင်လေးကလည်းဒါ၈ရက်နေ့အကူဒီမားတွေအားလုံးပဲ၄လပိုင်း2026အကူဒီမားတွေအားလုံးပဲဒီဗုဒ္ဓဦးနေ့ရဲ့မနက်အတွက်ကိုလာရောက်ပြီးတော့မျှဝေပေးတဲ့ live show video file လေးဖြစ်ပါတယ်။ကြအားလုံးကဝင်လာပြီဆိုရင်မင်္ဂလာပါလို့မမှန်သေးမင်္ဂလာပါလို့တော့မှန်ပေးခဲ့။ကျွန်တော်ရဲ့ video file လေးကိုလည်းအမှန်တကယ်အားပေးရင်လက်မလေးနှိပ်ခဲ့ပေး။ကြအားလုံးမဲတော့စတဲ့ကျွန်တော်တို့ကမှပြောသွားပေးပါမယ်။ဒါဗုဒ္ဓဦးနေ့ရဲ့မနက်မှာအဓိကထားဆုံးတဲ့1ချိန်ဒီ181ချိန်1ပိုင်း8ပိုင်းလေးပါ181ချိန်မှာကဲတင်းနဲ့ပတ်သက်ပြီးတော့မပတ်နိုင်ဘူးဆိုတဲ့ချင်းမိတ်ဆွေအကိုဒီမားတွေအတွက်တင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့မျိုးတွေအားလုံးပဲ main ရောက်ကွက်နေသည်ဒါ3ရယ်နော်14ရယ်19ရယ်18 KB 19ရယ်ပဲဖြစ်ပါတယ်အားလုံးပဲနော်13 14 19 19ဒီတင်းနဲ့ပတ်သက်ပြီးတော့ main ကျွန်တော်မျိုးရှိတယ်ဆိုတဲ့အကိုဒီမားတွေရောချက်တွင်းညီမှုရှိတယ်ဆိုတော့ကိုဒီမားလိုက်ရိုက်ပြီးတော့စော့မယ်လိုက်ပြီးတော့ခစားမယ်မကြိုက်မနဲ့တက်ဘူးဆိုတော့ကိုဒီမားလိုက်ပြီးတော့မစော့နဲ့ရတယ်နော်ကြည့်အောင်မယ်ကျွန်တော်ဒါအမှန်တကယ်အားပေးတယ်ကျွန်တော်ရဲ့ကနေအောင်မှာစော့မယ်ဆိုတော့ကိုဒီမားရအောင်မယ်နော်ဒါကျွန်တော်ပြောပြလိုက်ပါပြီဒါတင်းနဲ့ပတ်သက်ရင်13 14 19 19ပါရှင်းနဲ့ပတ်သက်ရင်ကျွန်တော်ရဲ့ကိုဒီမားတွေ80ရယ်84ရယ်85ရယ်86တွေပါလိုက်ပြီးကျွန်တော်ရဲ့ကိုဒီမားတွေမှတ်ပေးပါအပတ်မကြည့် comment လေးမှာမှတ်ပေးပါရှင်းနဲ့ပတ်သက်ပြီးတော့ main ဒီ80ရယ်84ရယ်85ရယ်86 KB ပဲဖြစ်ပါတယ်နော်ကဲ80ရယ်84ရယ်85ရယ်86ရယ်ဒီဒါရှင်းနဲ့ပတ်သက်ပြီးတော့ main မှာ3လုံးပြီးတော့အခွေလေးကိုမှကစားမယ်ဆိုတော့ကျွန်တော်ရဲ့အကူဒီမားတွေ3လုံးပြီးတော့အခွေဒီ3936ပါဖြစ်ပါတယ်3936ဒီ3လုံးပြီးတော့အခွေအပူးလေးပါထည့်ခွေကစားပေးပါเนาะ3936 3လုံးပြီးတော့အခွေပါကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအမှန်တကယ်အားဖြင့်လက်မလေးတွေပဲနှိပ်ပေးခဲ့ channel လေးကိုလည်း subscribe မနေကသေးတဲ့လူသစ်မိတ်ဆွေလေးကကျွန်တော်တို့ channel လေးတွေကို subscribe နေခဲ့မယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုလည်းဒါကိုတဦးတယောက်ပဲရလို့ကိုတဦးတယောက်ပဲမြင်လို့ဆက်စပ်နာအောင်မထားဘဲနဲ့ share တဲ့အကူဒီမတွေက share ပေးစီခြင်းနဲ့မျှဝေတဲ့အကူဒီမတွေကမျှဝေပေးစီခြင်းနဲ့အားလုံးပဲเนาะအတူမင်းရောတင်ကွက်နှက်ကွက်ကောင်းဒီကျွန်တော်ရဲ့မျိုးဒီအားလုံးပဲ30နဲ့18ပဲဖြစ်တယ် live ပြီးကျွန်တော်ရဲ့ကူဒီမတွေမှတ်ပေးပါဗုဒ္ဓဦးနေ့ရဲ့မနက်စီတော့ကိုကျွန်တော်ပြောပေးနေတာဖြစ်ပါတယ်ကြအားလုံးပဲเนาะ30နဲ့18ဒီကျွန်တော်ရဲ့ချင်းမိတ်ဆွေအမျိုးတွေအားလုံးပဲအထူးမင်းရောတင်ကွက်နှက်ကွက်ကောင်းပဲဖြစ်ပါတယ်အမှန်တကယ်အားဖြင့်လာမလေးတွေပဲနှိပ်ပေးခဲ့မယ် channel လေးကိုလည်း subscribe လေးမနှိပ်ကသေး subscribe လေးနှိပ်ခဲ့ပေးမယ်ကဲ30နဲ့18ဒီအထူးမင်းရောတင်ကွက်နှက်ကွက်ကောင်းဖြစ်ပါတယ်ကဲကျွန်တော်ရဲ့ video file လေးကိုရနာပါတော့မယ်ကျွန်တော်ရဲ့ live show video file လေးကိုအစားအောင်ရှိပဲကျွန်တော်ရဲ့ချင်းမိတ်ဆွေကိုဒီမားတွေအားလုံးပဲစိတ်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေလုံနိုင်မလေးပြေဝနိုင်ကြပါစေအားလုံးပဲမင်္ဂလာရှိတဲ့စကားမင်္ဂလာရှိတဲ့နေ့ရက်တိုင်းကိုထာဝရကိုစီပိုင်နိုင်ကြပါစေလို့ကျွန်တော်ကိုကြသူအားမှာစမခေါ်လေးတောင်းပေးလိုက်ပါတယ်ကြအားလုံးပဲကိုလပ်ပါအားလုံးပဲကံကောင်းကြပါစေဗုဒ္ဓဦးနေ့မနက်မှာကျွန်တော်ရဲ့ကိုဒီမားတွေအောင်ပွဲနဲ့အတူပြန်လဲကျွန်တော်ရဲ့မျိုးတွေဆုံးပေးကြမယ်ကြအားလုံးပဲကိုလပ်ပါဗျ